ตะเงินจื้อรออารมณ์แม่มิงลาบาอนิเมสอนิเมะก็นี่เจนจื้อไล่บาเรตะเนนะซะบิเมอนิเมะก็တော့ตะเกตารินเยพิซุตัวนี้ตรีบิဖြစ်ပါတယ်ပြောင်းလာတဲ့အေဂိုတူလဲဇရမောက်သွားတဲ့တရင်ကိုရုတ်တန်ကနေတွေ့လိုက်ရပြီလဲစနေတဲ့အိုင်ရဲ့ဘေးမှာတော့တေဆုံးချင်းတည့်ရဲနဲ့နှစ်ဖက်ကောင်မှရှိနေတာကြောင့်အချိန်လေးကိုတည့်ရအောင်လို့ယာယိုရီကသူတို့ကိုလည်းတပူပြောပေးမယ်ចောင်းပိတ်အောင်စောင့်ဖို့ခိတာရူကပြောတ
မလား။ငါလည်းအဲ့လိုအစွမ်းရှိတယ်။ကျောင်းကတရေချောက်တဲ့နေရာတွေကိုတော်ကြည့်ကြမလား Dorothy က Yayori ရဲ့အစွမ်းတွေကိုတွေ့ထားတာကြောင့်တုံချောက်ဖို့ကြံစီနေခဲ့ကငါနဲ့တငယ်ချင်းလောက်ရအောင်ကျောင်းထဲမှာတရေချောက်တဲ့နေရာတွေကိုလိုက်ပြပေးမယ်ဒါပေမဲ့ကျောင်းထဲမှာကလေလင့်တရေတွေပဲရှိတာလေငါကဆက်ချမ်းတဲ့ကောင်တွေကိုပဲတွေ့ချင်တာရှိတာပေါ့ဒီတော့ကိုငှာပြီး copy ပွားလာတယ်လေအဲ့အခန်းထဲမှာအစွမ်းကြီးတဲ့တရေကောင်ရှိတယ်တော်ကြည့်ကြမလားအေးကြည့်ကြတာပေါ့ဒါဆိုရင်လေကျောင်းစင်းရင်ဆုံးမယ်နော်ဒီကောင်မလေးကဘာတွေကြံနေတာလဲ။ငါသူ့ကိုစောင့်ကြည့်ရမယ်။ကြောင်ခန်းထဲကိုရောက်တော့ Yayori ကကြောင်နဲ့ပတ်သက်တဲ့သင်းစလန်းလေးကိုလိုက်ရှာနေတော့ Yayori ရဲ့ဖော်လာတွေရောက်လာခဲ့ပြီးဖုန်းမချိမနေနဲ့ Yayori လေးလာနေတာလေ။ငါတို့ကြောင်ကတဲခါကောင်ကြောင်ကိုကြားဘူးလား။ဟမ်။နင်ကတဲရဲတွေကိုယုံတာလား။စောက်ကလေးပဲ။思ってる。အဲ့ချိန်မှာပဲ Dorothy ရောက်လာခဲ့ကတဲရဲတကယ်ရှိမရှိသိချင်ငါနဲ့အတူစိန်ခေါ်ကြည့်မလား။ဟမ်။တကယ်လား။ပြောဖို့ကောင်းမဲ့ပုံပဲ။လုပ်ကြည့်ရအောင်လေ။ဘလို့ထင်းလဲ Yayori ။တော့ကြတာပေါ့။ညနေကြောင်စင်းတော့ Yayori တို့လည်းတဲရဲချက်ဖို့ထွက်လာခဲ့ကြကငါတို့ကြောင်မှဘလို့တဲရဲတွေက၆လန့်နေတာလဲ။ကျောင်းမှာ၆လန့်နေတဲ့တရေခွန်းကောင်ရှိတယ်ပထမတစ်ကောင်ကအိမ်သာထဲမှာပဲတကား၃ချက်ခောက်လိုက်ရင်ထွက်လာလိမ့်မယ်တကားခောက်လိုက်တော့ဝင်းကြီးတကောင်ကနေရာတစ်ခုစီကိုထွက်သွားခဲ့ကတကားအောက်ကအမှတ်ရကိုတွေးလိုက်ရတယ်ယာယူရီတို့လည်းနောက်ထပ်တရေတွေကိုရှာမတွေ့လို့တိုင်ပတ်နေကြပြီးစောက်တရေတွေတကောင်မှမတွေ့ရဘူးနောက်ဆုံးရှာဖို့တလှုပ်ဝက်ခံမဲ့ကြံတော့တယ်တရေခွန်းကောင်ဆိုတော့တေချာလို့လားနင်းလည်းအမှတ်ရတွေကိုမြင်လောက်ပြီးပြီးနေရာခွန်းခုကတရေတွေကတိကျတဲ့လမ်းကြောင်းတစ်ခုကိုဥတီနေကြတာလေဒိုရတီကခုခုလှုပ်ဖို့ကြံနေတာအဲ့အခန်းကားကိုဖွင့်လိုက်ရင်တစ်ခုဖြစ်မဲ့ဆိုတာကိုသူသိနေတယ်တရေတွေလည်းလမ်းကြောင်းတစ်ခုတည်းကိုပေါင်းစည်းကုန်ကြပြီဟမ်နှုတ်ဝက်ခန်းကတော့ပိတ်ထားတယ်လေဒီမှာတော့ဖွင့်ကြည့်လိုက်ဟာတော့ပွင့်သွားပြီရက်လိုက်မဖွင့်နဲ့အလုံးဒီကနေပြေးကြတော့တကားထဲကထွက်လာတဲ့အမှောင်စွမ်းအားတွေကြောင့်တကြောင်လုံးကလူတွေလည်းလဲကျသွားခဲ့ကပြန်တော့လာတော့ယာယူရီလည်းမှတ်ညာတစ်ခုထဲမှာရောက်နေခဲ့တယ်ကျောင်းသားတွေရဲ့အနိုင်ရှင်းတာခံနေရတဲ့ကျောင်းစီရတယောက်ကကျောင်းသူတယောက်ရဲ့ချောင်းရိုက်ပုံလေးနဲ့ကြောက်ချမှုကြောင့်အလုပ်ထုတ်ခံခဲ့ရကမိမဖြစ်သူနဲ့ပါ question ခံခဲ့ရလို့အဆုံးစီရင်သွားခဲ့ပြီးကျောင်းသားတွေကိုလက်စားချေဖို့အတွက်စောင့်နေတာကိုသိလိုက်ရတယ်ဒိုရတီပြန်တူလာတော့အကုန်လုံးကမှတ်ညံထဲကိုကြောက်နေကြပြီးအိမ်သာထဲကိုဝင်ပုန်းနေတဲ့ကျောင်းသားတယောက်လည်းကျောင်းစာတရေကျောင်းလေးသွားခဲ့ကလက်ရှိကဘာမှပြန်တူလာတော့အယူတယောက်လိုစိတ်ဖောက်နေခဲ့တယ်လောကခန်းထဲမှာတော့အုံနောက်တစ်ခုရှိနေခဲ့ပြီးကျောင်းစာတရေကိုတွေ့လိုက်ရတဲ့ယာယရီကနေရဘခုန်တက်ပြီးသူ့ရဲ့တရေကောင်နဲ့တိုက်ခိုက်လိုက်လို့လစ်သွားခဲ့တယ်ကျောင်းဆရာတရေရဲ့တန်ရီကပြန်ကောင်းလာတာကြောင့်ထပ်ပြီးတိုက်ခိုက်ဖို့လုပ်နေခဲ့ကတဖက်မှာလည်းထွက်ပြေးလာတဲ့ကျောင်းသူတယောက်ကကျောင်းဆရာတရေကြောင့်လစ်သွားတာကိုတွေ့ခဲ့ရပြီးကျောင်းဝန်းထက်ကထွက်ပြေးဖို့ကြိုးစားပြီးမှပြန်ထွက်မရလို့တိုင်ပတ်နေခဲ့တယ်။ကျောင်းဆရာတရေကိုရှင်ဆိုင်နေတဲ့ဂျယ်ရီကိုတွေ့လိုက်ရလို့ဖုန်းဆက်လန်းခေါ်လိုက်ကကျောင်းလေးကမှလာထွေးဖို့ချင်းလိုက်တာကြောင့်လိုက်သွားခဲ့ပြီးနေလောက်ခက်သမျှထဲမှာစိုးစိုးကပါလဲ။ကျောင်းပြေးတာတော့လုတ်ခဲ့ဘူးတဲ့။လာမလိမ့်နဲ့အဲ့ချိန်မှာပဲလှေကားကနဲ့သွေးတွေစီးကြလာခဲ့ကနေကတပ်ပုံအတူတွေနဲ့လူတယောက်ရဲ့ဘွားကိုဖျက်ဆီးခဲ့တာလေ။နေရဲ့ကလိန်ကစ်ချမှုကြောင့်တိခဲလူတယောက်ကိုမမှတ်မိဘူးလား။ဖုန်းချသွားတော့ကျောင်းဆရာတရေကသူ့မရဲ့နောက်ကနေပေါ်လာခဲ့တယ်။အဆုံးတိကျစုပေးခဲ့ကြလို့တငယ်ချင်းတို့အားလုံးကထူပါကျွတ်တင်ရှိပါရယ်